ဲ့ဒါကတော့ဟိုပါ့အဲ့ဒီအရင်ထောင်ထဲကိုရောက်နေရတဲ့အချိန်ကမှဝင်းပေါ့တခုခုတော့ငါတို့တွေဟလာဟိုချင်းကုန်မမသိကုန်တော့သိအောင်ကိုဝါသနာပါရာလေးတွေလုပ်ကြရင်တော့အကျိုးရှိမယ်နောက်ပြီးတော့အဲဘာပဲဖြစ်ဖြစ်ကုန်သွားတဲ့အချိန်တွေမှာငါတို့အလကားနေမဲ့အတူတူတော့တခုခုတော့အကျိုးအမြတ်ရမယ်ပေါ့အဲ့တော့လက်ဖို့ဝါသနာပါတဲ့လူတွေထောင်ထဲမှာထုံထမ်းစင်တဲ့အတိုင်းပဲအဲ့ဒီကျိုးပရီခေါ်တာပေါ့နော်ကျိုးလေးတွေကိုကြည့်ပြီးတော့ပရီထိုးတဲ့အတတ်ပညာကိုသင်တဲ့လူကသင်တယ်ဘာကအင်္ဂလိပ်စာနဲ့ပတ်သက်လို့အားနေရင်လည်းကိုကအင်္ဂလိပ်စာနဲ့ပတ်သက်လို့ခုတည်းတက်ကြွတဲ့လူတွေရှိတယ်အခုဆိုရင်တော့ဆုံးသွားတော့ပါပြီတော်ဖျားလေးဥအောင်စီဆိုတာသူကဆိုရင်အင်္ဂလိပ်စာတော့ကောင်းတယ်ဘာကလေတက်ကနေပြီးတော့ဘူဘူးလှဝင်းဆိုတာသူဘူဂျွန်လှဝင်းပေါ့သူတက်တယ်သူဆိုလို့ရှိရင်အင်္ဂလိပ်ရအရင်ကောင်းတယ်ကောင်းတော့သူတို့စီမှာကိုမသိတဲ့ meaning တွေမေးတယ်ဟလာသူတို့စီကနေပြီးတော့မှဘယ်လိုမျိုးအဲလေစကားပြောလို့ရှိရင်ဘလိုပုံစံလေးနဲ့ပြောရကလေးစပြင်ဒါလေးတွေတင်ယူရင်းနဲ့ကိုယ်တွေတခုခုအကျိုးရှိအောင်လုပ်တာပေါ့တို့လည်းနိုင်ငံကြီးနဲ့ပတ်သက်လို့သိချင်တဲ့မြန်မာနိုင်ငံရဲ့သမိုင်းကောင်းလေးတွေသိချင်နေတာပေါ့အဲ့ဒါတွေအကုန်လုံးမှတ်စရာတော့မရှိဒါပေမဲ့ကို့အုံတော်ထဲမှာအသေးဆွဲနေအောင်ကိုပတ်ထားကြတာအဲတချို့ဆိုလို့ရှိရင်လည်းဥရေးလို့ဆိုလို့ရှိရင်ဟာဇာညိုတွေရေးရတယ်ဆိုရင်ဒီဟာဇာညိုရေးတာဘလိုရေးရလဲဆိုတာကိုမေးမေးတဲ့ခါကျရင်ကို့ကဘလိုပုံစံဘလိုရေးကြတယ်ကလေးတွေပြန်ပြောပြဒါအရင်တော့သူတို့အပြင်ဘက်မှာကြည့်ခဲ့ရတဲ့စကားတွေထဲမှာဒီစကားတော့ဥယျာဉ်ဇာညွှန်းကြီးတယ်လို့ပြောတယ်ဥပမာဒါပါတော့နှင်းစီပိုင်းဆိုတာဥယျာဉ်ကြီးတယ်လို့ကြားဘူးတယ်ပေါ့အဲ့တော့နှင်းစီပိုင်းဇာတာကိုဘယ်လိုပုံစံရေးရတော့ဘယ်လိုအချက်လက်တွေစုဆောင်းတော့မူရင်းကာတွန်းလေးကိုဘယ်သူရေးတော့အဲ့ဒီရေးတဲ့စုအုပ်ချက်ပေါ့နော်အဲ့ဆရာဦးစောစုအုပ်ချက်ဆိုလည်းခုဆုံးသွားပြီရှိတော့ဒါဖြင့်အဲ့ဒီလိုမျိုးလေးတွေပေါ့ကိုယ်သိတာလေးတွေပြန်ပြီး sharing လုပ်ကြတာထောက်ထဲမှာလိုရင်းလိုရင်းလိုရင်းတနေ့တနေ့ဒါတော့အခုဆိုရင်ဒါဥရိုင်းတို့တွေအခုလိုကိုဗစ်ဖြစ်နေတဲ့အချိန်မှာဆိုမင်းချို့မင်းအိယာနဲ့ညအိတာနဲ့မှားနေကြဟဲ့လားညတို့ကမှားနေကြဟဲ့လားညဆိုလည်းတို့နဲ့မအိပ်ဘူး66နဲ့ခလာအင်တာနက်ကြီးတဲ့လူကကြီးတယ်အဲကိုဇလန်းကြီးတဲ့လူကကြီးနေတယ်မအိပ်ဖြစ်ကြတယ်ညကြတော့2နာရီ3နာရီလောက်မှာဇလန်းပြီးသွားတယ်ဆိုကြပါဘူးအဲ့ကြဆိုလူကအိပ်ချင်လိုက်ကျုပ်ပြရလဲအိပ်လို့မရအောင်3နာရီလောက်မှာအိပ်တယ်4နာရီ5နာရီ6နာရီ7နာရီ8နာရီ9နာရီလုံးရှိတဲ့လူကတမျိုးအလုံးမရှိတဲ့လူကျတော့ခုနက10နှစ်17နှစ်လည်းမထကြတော့ဟော17နှစ်17နှစ်လောက်မှာထလာရင်းမှုအကျိုးသားတော်ပြီးတခါသားပြီးဆိုတော့သမင်းစိတ်တက်လို့ဆိုဒီကနေ့လည်းအိတ်ချစ်တယ်လို့ပြန်အိတ်တော့ခုလိုကလည်းအချိန်ကျနေ9နှစ်6နှစ်လောက်မှာထတော့မအိတ်ချင်တော့အဲ့ဒီကနေ့တခါလဲသွားတာအဲ့လိုဖြစ်ကုန်ကြအဲ့တော့ဘလို့ကုံဆုံးရမလဲဆိုတဲ့အခါမှာဟာကြော်လိုက်တော့ဒီနေ့24နှစ်ကြီးဆိုတဲ့ဥစ္စာရှိတယ်အဲ့တော့ဟိုမှာကျအဲ့လိုဖြစ်အောင်တခါနဲ့တခါနဲ့လှမ်းအော်ဟစ်ပြီးတော့ထောင်ထဲမှာတော့တကယ်ပြောမယ်ဆိုရင်သူတို့ထောင်ဥပဒေရတယ်အခန်းนี่ဆိုဘယ်တပြေအော်ပြီးစကားမပြောဒီမှာတော့တို့တွေရတယ်အဲ့ဒီမှာတော့မရဘူးပြောကြတာဒီတစ်ခုလို့ရှိရင်တိုက်တိုင်းနဲ့တိုင်းနဲ့ဟိုဘက်တပြေတော့အော်လို့တော့မရဘူးပေါ့နော်အဲ့တော့ဘာလို့ ਆ လဲဆိုလို့ရှိရင်တချို့ကြတော့လည်းတချင်းဆူကြတယ်တချင်းนี่ဆက်ကြတယ်ကြ བྱ ကြီးကြီးချင်းတဲ့လူကလည်းကြ བྱ ဆက်တာဘယ်လိုဆက်ရလဲဆိုကြ བྱ ဆက်ပြီးသိတဲ့လူပစ္စည်းကမြန်မာစားကြွန့်ကျင်တဲ့လူပစ္စည်းကမေးကြတယ်ဥပဒေအကြောင်းအဆုံးသားပဲကွာအကုန်လုံးအဲ့လိုမျိုးတွေလိုရင်းလိုရင်းနဲ့တကယ်တည်းတနေ့တနေ့ချိန်ပုံမှန်မသိနဲ့ကုံသွားရင်လည်းမိုးချုပ်သွားည9နာရီထိုရင်အဲ့ချိန်ဆိုတော့အဲ့ကြအဲ့လိုနေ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 တော့ကြာသူကဘာလို့လဲနောက်တနေ့ကျရင်ကဒါလောက်ရမယ်ဆိုတဲ့ဥစ္စာကိုအသိဝင်လာပြီးတော့အဲ့ထဲမှာပဲအာရုံရှိနေပြီးတော့လွင်လွင်လွင်နေတယ်ပဲတစ်လမှသည်6လ6လမှသည်တနေ့တနေ့မှသည်တနေ့3နေ့နေနေဟာ5 6နေ့9နေ့နေနေကြ7နေ့9နေ့နေနေကုံသွားကြအဲဒီလိုပဲဟိုကဟိုရိုက်တို့တွေဟိုကိုမင်းကိုနိုင်တို့တဲ့အတူတူနေတော့လည်းဒီလိုပဲအကူရရင်ဟုတ်လားလူဖြစ်ပြီးဝင်လာတာလေဗျာဘာအကြမ်းတဲ့ပြောရင်းဆိုရင်းနဲ့အတူတူနဲ့ကိုယ်နဲ့အပြင်ဘက်တုန်းကလည်းအရေးခင်းကာလမှာကြုံနေကြတာပုံစံတို့တချင်းဆိုကောင်းတာကျွန်တော်သိတယ်ဆိုစမ်းများဆိုအကူကဆန်တဲ့ချစ်ဆိုတချင်းတွေဆိုပြသူကလိုက်မှတ်ဘာဒီတချင်းကဘသူကရေးတာတော့ချစ်ဆိုကိုယ်တိုင်ရေးတာလားဥလာထုတ်ကိုယ်တိုင်ရေးတာလားအာစာရေးဆရာတချင်းရေးဥသက်ဥကရေးတာလားဒေါမမအေးကဘယ်လိုဆိုတာလဲစာရင်းမှာကျွန်တော်ကိုသိတာလေးတွေကိုကိုတွေလည်းလေ့လာထားတဲ့ဟာလေးတွေအဲ့ဒါသူတို့ပြန်မျှဝေအဲ့သူတို့ကလည်းတခါကျွန်တော်ကတော့ပကြီးဆွဲတာဘလူးဝါနာပါတယ်ဗျပကြီးမှာဘလူးအရောက်နေတာဘာအခြေခံအရောက်နေတာဘာနဲ့ဘာနဲ့ဟာကိုကလည်းအဲ့ဒါလေးသူ့ပြန်မေးပေါ့အဲ့လိုနဲ့တနေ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 ့နဲ့ကုံလုံရင်းနဲ့ဒီအချက်လက်ကလေးတွေကအပြင်ရောက်တဲ့အခါကျတော့အကျိုးရှိရောအကျိုးရှိလားဟုတ်လားကိုသိတာသူသိတာလေအဲ့လိုဖြစ်အောင်ခုလည်းဒီကာလကိုဒီလိုပဲအိမ်ထဲမှာနေရင်အိမ်ထဲမှာတမိဆိုလည်းဒီလိုပြောရတယ်တမိ
တခုခုဟလာအဟိုလုပ်ပါသူကဘာလို့ဆိုခုသူသူခေတ္တလေးဝယ်ပေးထားတာတွေရှိတယ်ဟိုပါလေယူကလေလေးလားဟလာအဲ့ဒီခေတ္တလေးသူအဲ့ဒါရောဒီဟာလေးကဘယ်လိုကြိုးညှိရလဲဆိုသူတို့ကြတော့လဲခုခေတ္တကြတော့သူတို့ကကျွမ်းညတယ်လေ YouTube ကနေသူဘာလို့လဲသူကနှမ်းပြီးတော့ကသင်္ကန်းစာတွေသူတို့နှမ်းကြည့်ကြည့်ပြီးလို့ရှိရင်ကြိုးညှိတဲ့ဥစ္စာတွေဆိုလို့ရှိရင်လည်းဒီလိုပဲကြိုးညှိလုပ်တဲ့ application လေးတွေသူတို့ download ဆွဲတယ်ဆွဲပြီးအဲ့ဒီကကျူနာလေးနဲ့သူကြိုးလေးကိုညှိပြီးသမီးဒီကတော့ G တန်ဒါကတော့ C တန်ဒါကတော့ E တန်ဒါကတော့ E တန်သူ့ပြလဲသူသိအဲ့ဒါလေးကြိုးညှိပြီးသူ D တော့အပြင်းလဲပြည့်ရဲ့အပြင်းအချိန်ကုန်လို့ကောင်းလည်းမသိဘူးပညာလဲရတယ်ပေါ့နော်ဒါပါတော့အကျိုးရှိအောင်ပါမယ်နော်အချင်းဖြတ်သန်းနေရတာဖြတ်သန်းနေရတယ်မြင်ငါဟာတာဖြတ်သန်းနေတူတူတော့တခုလို့လိုက်တာကိုယ့်အတွက်အမြတ်ပဲဟုတ်တယ်မလားအဲ့လိုမျိုးစိတ်ထဲမှာခံယူရထားပြီးတော့ကိုယ်ကတော့ဖြတ်သန်းနေတာဘာလို့လဲဆိုတော့အဲ့ဒီအချိန်တုန်းကလူတွေကစိတ်တွေရှိကြတယ်လေဟောငါတို့ဆိုရတရားကအာဏာရှင်ဆိုရတဲ့ကငါတို့ဖမ်းတယ်ငါတို့နိုင်ငံရေးလုပ်လို့ဆိုဖမ်းတယ်ဆိုတော့ဖမ်းတဲ့လူတွေကလည်းစိတ်ထဲမှာမခံကြရဘူးစိတ်ဓာတ်တွေကအာထားမယ်နေမယ်ပါညာတို့ဒီလိုစိတ်မျိုးတွေလူငယ်တွေဆိုတော့ဖြစ်ကြတဲ့ခါမျိုးရှိရဘူးဒါပေမဲ့တစ်ဖက်ကလည်းမလုပ်လို့ဆိုရင်အာဒါတော့အကြီးအကဲဒါအဝင်ဖြစ်လို့ဟိုကလည်းဖမ်းတယ်ဆိုတော့အဲ့ဒီဟာတွေပြိပက္ခတွေဂျားထဲမှာတော့တော့ပြန်လှန်ပြီးတုံ့ပြန်နေကိုလည်းဘာမှလည်းထောင်ထဲရောက်နေတာဘာတက်တယ်လို့ဘာတုံ့ပြန်လို့ဘာသာဘာပါလဲအများကြီးမှာပေါ့အဲ့တော့တခုလို့ရှိထောင်ထဲမှာထောင်ထဲအခွင့်အရေးကိုရောက်တောက်ဆိုပဲရတဲ့နည်းနဲ့ကိုတို့တောက်ဆိုကြတယ်ဆိုပြီးတော့ဒီလိုတော့တိုက်ပွဲဝင်ခဲ့ကြတာတွေရှိတာသူတို့ကလည်းအလကားနေအားနေတဲ့အချိန်24နာရီလုံးတိုက်ပွဲဝင်နေလို့ရတယ်မဟုတ်တော့ငါထောင်ထဲမှာဟုတ်တယ်မဟုတ်အဲ့တော့အားသွားတဲ့အချိန်မှာကိုယ်ဘာလို့အောင်ဘာလို့အညံ့မခံဘူးအရှုံးမခံဘူးဘာလို့တခုခုမြောက်အောင်လုပ်မယ်ဆိုပြီးတော့အဲ့စိတ်ဓာတ်တွေနဲ့ကိုတို့ဖြတ်တန်းကြတာအဲ့ကောင်းတာပေါ့ဗျာဘာဖြစ်လို့လဲဆိုလို့ရှိရင်ဟိုဒါကကျွန်တော်ထင်ပါတယ်အလီစုမှာသူ့ရဲ့ idea ရှိရပါတော့ Facebook account ဖွင့်ပြီးတော့ဒီလူလူနဲ့ဒီလိုကာလမှာမဟုတ်ပါဘူးတခြားကာလမှာလည်းနည်းနည်းဆိုတာနေဖို့အတွက်ဒါဟာ view ဟာတရက်လိုပဲကိုကတော့မြင်ပါတယ်အင်မတန်ကောင်းသော view ဟာလိုပဲကိုကမြင်ပါတယ်ဘာဖြစ်လို့လဲဆိုရှင်တို့မြန်မာနိုင်ငံမှာကဒီ Facebook က social network မှာအားလုံးထက်စာလို့ရှိရင် तू ကဟိုအသုံးပြုများတဲ့အဲ့လား application တခုလည်းဖြစ်တယ်ဒီပိဟာတွေဆိုလို့ရှိရင်ဥပမာတို့တကဘာလုံးမှာ Twitter သုံးတယ် Twitter ကိုတို့စီတိတ်တိတ်တိတ်မသုံးရအောင် Instagram ဆိုလည်း Instagram ကိုအသုံးနည်းတယ်ဟုတ်လားအဲတခြားဒီပိဟိုဟာတွေဆိုလို့ရှိရင်အသုံးနည်း Facebook ကတို့နိုင်ငံတော်တော်အသုံးများကြတဲ့ခါကျတော့အများပြည်သူနဲ့အထီးတွေ့မှုအများဆုံးဒီ application တခုဖြစ်တဲ့ Facebook ကိုအဲအဒီစုကရွေးချယ်ပြီးတော့ဒါဟုတ်သူ account ဖွင့်ပြီးတော့မှဟလာဆောင်ရွက်ချင်းဖြစ်တယ်ဥရရတော့မြင်ပါတယ်အဲ့ဒီအချိန်မှာပဲတပြိုင်တည်းထဲဒီဟိုတည်းက covid ကဖြစ်တဲ့အခါကျတော့အရင်ကောင်းသွားတာပေါ့နော်ဘာဖြစ်လို့လဲဆိုရှင်အဲ့လိုဒီကနေ online ကနေပြီးတော့မှ interview တွေလုပ်ကြဆွေးနွေးကြပြောဆိုကြ meeting တွေလုပ်ကြဆိုတဲ့ဥစ္စာ immediate ထိရောက်တဲ့ဆောင်ရွက်ချက်တစ်ခုလို့ဥရရတော့မြင်တယ်ဘာဖြစ်လို့လဲဆိုရှင်အကျိုးတရားရှိတာအဲဒီရေဒီယို quality ကြားတဲ့လူတွေတို့တချို့တကယ်ဝိုးဖြစ်လာတဲ့လူတွေပါသူတို့တွေဆွေးနွေးပြောဆိုနေတာကြာအဲ့ဒီကရလာတဲ့ဥစ္စာတွေဟာတကယ်လက်တွေ့ပေါ်ရတဲ့မှာအဒီတို့တပ်ပြီးတော့လှုပ်ရှားရှိရတယ်အကုန်လုံးအာဒါတော့တကယ်လက်တွေ့ကြတဲ့လှုပ်ရပဲဒါတွေတော့ဘူကြီးဌာနအသီးသီးကိုရှင်းတော့ဒါလှုပ်ကြမယ်ဒါလှုပ်ကြဒါလှုပ်ကြပြောတဲ့ခါမှာအဲ့ဒါတွေဟိုထိရောက်ပြီးတော့လေကလေးညံညံနဲ့လုံးဝကိုဒီဒီ covid ကိုတိုက်ခိုက်တဲ့နေရာမှာတော်လန်တဲ့နေရာမှာတော်တော်ထိရောက်တဲ့ဒီဒီဒီဘယ်လိုပေါ့ဆိုရှယ်မီဒီယာ network ကိုအသုံးပြုလိုက်တယ်လို့ကိုကတော့မြင်ပါတယ်